ဝိုင်းစားတင်ချိန်နနက်9နာရီကျော်ခန့်မှာတော့ KNY Jewelry Shop မိသားစုဝင်များကဖေးချိုးဖြတ်ပြီးစိုင်းသက်စတင်ဖွင့်လှစ်ကြောင်းကြေညာခဲ့ပါတယ်။အိမ်နောက်မှာတော့စိုင်းဖွင့်ပွဲကိုတက်ရောက်ခဲ့ကြတဲ့ customer များကိုနိုင်ငံခြားစဖို့မှုများမှအထူးပြုလုပ်ပေးထားတဲ့ Cake, Tea, Coffee စတဲ့ Facebook စာဝယ်တောက်ဖွဲများနဲ့တင်ခင်းအခင်ခဲ့ပါတယ်။ဆိုင်ဖွင့်ပွဲကျင်းပပြီးရဲ့နောက်မှာတော့ကြွရောက်လာကြတဲ့ဆွေမျိုးမိတ်တင်ဟာများကလည်းမိမိတို့နှစ်သက်ရများကိုဝယ်ယူအားပေးခဲ့ကြပါရဲ့ရှင် KNY Jewelry ဆိုင်သစ်ဖွင့်ပွဲကိုတက်ရောက်လာတဲ့တငယ်ချင်းမိတ်ဆွေတို့ကိုလည်းဒီကနေ့ပြသထားတဲ့လက်ဝှေ့ရန်နာများအပေါ်အမြင်ကိုအခုလိုပဲတွေ့ဆုံမိနေပြခဲ့ပါရဲ့ရှင်အမနာမည်ကခိုင်ဝီပါဒါကတငယ်ချင်းဖွင့်တဲ့ဆိုင်မို့လို့ပေါ့နော်တငယ်ချင်းကိုလာပြီးအားပေးတဲ့အနေနဲ့ရောက်ခဲ့တာပါအကုန်လုံးကချစ်စရာကောင်းပါတယ်ဟိုအမတို့လိုဟို20ကျော်30ဝန်းကျင်အမျိုးသမီးတွေအတွက်ဆိုရင်ဒီ hammock လေးကအခုဆိုအရန်ခစ်စားနေ DIY လည်းဟုတ်တယ်သူများနဲ့လည်းပုံစံတူတူတိုက်စရာဆိုတာရှားတယ်ပေါ့နော်အဲပလဲလေးတွေကတော့သူ့ဆိုင်ရဲ့အဓိကဟိုဟာလေးတွေဖြစ်မယ်လို့ထင်တာပေါ့နော်အဲပလဲဆိုတာလည်းအကုန်လုံးကမြန်မာပြည်ရဲ့ဟိုအဓိကဟို sample တစ်ခုအနေနဲ့ပေါ့နော်အဲ့တော့သူကလာလာပါပါနဲ့ဟို fashion design ဆန်ဆန်လေးလုပ်ထားပေးရပါ KLY Jewelry Shop ဒီထက်စစရရပြည်စုံပါစေစီးပွားရေးလဲစီးပွားလက်လာပတ်လေးတိုးတက်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင် KNY Jewelry ဆိုင်မှာပြုလုပ်ရောင်းချရေးလဝန်းရှင်နာများကိုနိုင်ငံတကာစံချိန်ပြီးချီးအားရေးနည်းပညာဖြင့် handmade ပြုလုပ်ထားပဲဖြစ်ပါတယ် ချီးအားရေးနည်းပညာရဲ့ထူးခြားချက်ကတော့ဒီဇိုင်းဆွဲထားတဲ့လက်ရည်နဲ့အပြင်ကပစ္စည်းလက်ရည်ကိုတညီတည်းထွက်အောင်အနုစိတ်ဖန်တီးနိုင်တာပဲဖြစ်ပါတယ်ဒီကနေ့ဖွင့်ပွဲခန်းနာမှာလဝိရန်နာများကိုဝယ်ယူအားပေးခဲ့ကြတဲ့ဆွေမျိုးမိတ်တင်ကဟာနှစ်ဦးကလည်းအခုလိုနှစ်သက်စွာဝယ်ယူပြခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီးကြေပြပေးခဲ့ပါတယ်ရှင်အန်ဒီကတော်စင်ကြီးဆိုပါဒီနေ့ KNY ဖွင့်တဲ့ပွဲလေးကိုဟဲမိတ်လေးပစ္စည်းမလို့အရန်သဘောကြပြီးလာရောက်ပြီးအားပေးတာပါဒီပစ္စည်းလေးကပုံမှန်ဆိုရင်ပလဲဆိုရင်ကျမလည်းအရန်ကြိုက်တဲ့အတွက်ကြောင့်ဒီပြီးတော့ဒါဟဲမိတ်လေးနဲ့ 14K နဲ့လှုပ်ထားတာတန်ဖိုးလဲရှိတယ်ဝတ်လိုက်တဲ့လူကအရန် great ဖြစ်တဲ့ပစ္စည်းလေးပါအဲ့ဒါကြောင့်အရန်သဘောကျလို့ဝယ်လိုက်တာပါအလုံးပစ္စည်းတွေကတဘာဝကြောက်လေးတွေအလုံးကပစ္စည်းမှန်တဲ့ပစ္စည်းလေးတွေရယ်ပြီးတော့ဒါဥဆုံးပမာပြီးမှဆိုဟဲမိတ်လေးကိုတိုင်ဒီတိုင်းပဲတီးပြီးတော့လှုပ်တဲ့ပစ္စည်းလေးမလို့အရန်ထူးဆန်းပြီးတော့စိတ်ထဲမှာဟိုအရန်ရအန်အောပြီးတော့အန်အောတဲ့ပစ္စည်းတစ်ခုပါ KNY Jewelry Shop လေးဒီထက်မကတိုးတက်ကြီးပွားအောင်မြင်ချမ်းသာပြီးပမာပြီးရဲ့ထူးခြားတဲ့ကုမ္ပဏီလေးတစ်ခုဖြစ်ရပါစေလို့ဆုတောင်းပေးလိုက်ပါတယ်လာပါကျမကတော့ဒေါ်ကြီးကြီးစိန်ဖြစ်ပါတယ်ကျမရဲ့တူမဖွင့်ထားတဲ့ဆိုင်မလို့ဒီဆိုင်ကိုဝင်လိုက်တဲ့နဲ့ဟိုဒီပလဲလေးလက်ရာကိုတအားကြိုက်လို့တအားနစ်တက်လို့အဲကြောင့်ကိုသမီးရဲ့ဆိုင်ကိုတစ်ဖွင့်ပွဲကိုဝင်လာပါတယ်ဒါတွေကအကုန်လုံးလက်နဲ့လှုပ်ထားတာမလို့လက်မှုပညာမလို့သဘောကျလားဟိုလိုဆက်တည်တော့မှမပါတော့သူ့ရဲ့လက်မှုပညာပျောင်ပျောက်တယ်ဆိုတာသဘောကျပါတယ်ဒီသမီးလေးရဲ့ဒီလိုလှုပ်ခဲ့ထားတဲ့ထွန်းထွန်းပေါက်ပေါက်နဲ့သူရဲ့ဆိုင်လေးကိုရှင်လန်းချမ်းမြေ့ပြီးတော့ပျော်ပျော်ပါပါနဲ့သူလည်းဒီဆိုင်ထဲမှာပျော်ရှင်သွားပါတယ်ပရိသတ်များရှင်အခုပရိသတ်များကို KNY Jewelry ဆိုင်ရဲ့ဆိုင်သစ်စတင်ဖွင့်လှစ်တဲ့အခမ်းအနားကိုရိုက်ကူးတင်ဆက်ထုတ်လင်းပြသပေးခဲ့တာပဲဖြစ်ပါတယ် KNY Jewelry ဆိုင်ရဲ့ကိုပိုင်ဒီဇိုင်းနဲ့လဝိရဲနာများအကြောင်းကိုပရိသတ်များစုံလင်စွာသိရှိလိုက်ရလို့ကျင်းတဲ့သဘောကျနှစ်သက်လိမ့်မယ်လို့ထင်မြင်ယူဆမိပါရဲ့ရှင်။ကြည့်ရှုအပိကေကြရဲ့ပြည်သူများကိုအထူးပဲကျေးဇူးတင်ရှိပါရဲ့ရှင်။